တယ်တည်ငြိမ်မှုတွေတည်ယူနေရတယ်အသက်ရွယ်မှတော့တည်ငြိမ်သင့်နေပြီစက်စက်လူရတာအမပါဘူးမလားပါလိုက်ရပါတယ်လူတိုင်းသိတည်ငြိမ်မှုတွေတည်ယူရမှာသူတို့တွေစီမှာရှိတဲ့အမှုပညာကကျတော့ကျွန်တော်တို့တစ်ခါတည်းကြာရင်အစ်တစ်စီကပြန်ပြီးတော့အတူယူရတဲ့ဟာလေးလည်းရှိတယ်ပဲနဲ့သူအမေနဲ့လည်းသူဘာအကောင်လုံးအသားကြီးလေးလာပြီးတော့ချောမှလေးခလေးကပြီးတော့ဒီမှာဒီလူရလောကတယ်လေဝင်လာမယ်လို့ထင်နေဟုတ်ကဲ့ပါအဓိကတော့ဒီကားကတော့60ရာခိုင်နှုန်းကတော့ဟာတာဇက်ကားပေါ့အဲ့အဲ့ပုံမှာမှလာဟိုအချစ်ပပရယ်နောက်ပြီးတော့အဲဆပ်စပန့်လေးရယ်ဟော်ရာပပလေးရယ်အဲ့လိုမျိုးလေးတော့ပါတယ်ပေါ့ကင်မရာမှာရှင်ကြည့်လေဒီကတော့ highlight တွေတုံးလာတာပဲကျွန်တော်ကနေရပြန်လာတော့နည်းနည်းတော့ညိုနေတယ်လို့အော်မဆိုကျေးဇူးတင်နေညိပေးလို့အခုမှပထမဆုံးစဆုံတာဆိုပေမဲ့လေအကိုလည်းအေးစေးစေးပဲတက်ကတော့အေးစေးတယ်ပါတိတ်မပါဘူးစကားရဲများတာဆိုတော့ကိုတိကနေဘယ်လိုလဲဒီကားရဲ့ character နဲ့လည်းသူနဲ့ live ဖက်တယ်ပေါ့နော်အဲ့လိုမျိုးအဲ့တော့တိတိကျကျလေးကြည့်အောင်ပြောစရာမလိုတော့ပါဘူးတိုင်းနိုင်ငံလုံးပြည်သက်ရဲ့စိတ်တွေကဥစားနေအတူတူပဲလေနော်ငွေရဲရလည်းငွေရဲအပေးရဲလားငယ်ငယ်လေးအဖေကရတယ်ချင်းနေပါလေငယ်ငယ်အနုပညာလုတ်သက်ငယ်ငယ်လေးတည်းရပါတော့အစတည်းအဖေကရအစအဓိကတော့ကျွန်တော်တို့ကတော့ဒီဟိုပါပေါ့ generation အစ်စ်တွေနဲ့အလုံးလောရပို့ပြီးတော့ fresh ဖြစ်တယ်ပေါ့နော်နောက်တစ်ခုကကြတော့ဘယ်လိုခေါ်မလဲဆိုတော့အဲကျွန်တော်တို့ကဟိုသူတို့တွေစီမှာရှိတဲ့အနုပညာကကြတော့ကျွန်တော်တို့တစ်ခါတည်းကြာရင်အစ်စ်တွေစီကပြန်ပြီးတော့အတူယူရတဲ့ဟာလေးလည်းရှိတယ်ပေါ့တခါကြသူတို့တခါမှအလုပ်တွဲမလုပ်ဘူးတဲ့လူတွေလောလောရတဲ့အချိန်မှာပို့ပြီးတော့ပြောတယ်။ဒါဆိုတော့သူတို့ရဲ့ response ကဘာမှမသိဘူး။အဲ့ခါကျတော့ကိုယ့်အတွက်လည်းစိန်ခေါ်မှုတစ်ခုဖြစ်တယ်။နောက်ပြီးတော့အစ်စ်တခုလည်းပြိတ္တအတွက်အစ်စ်တခုလည်းဖြစ်မယ်လို့ထင်တယ်ပေါ့နော်။ဒါဆိုတော့ဟိုပါပေါ့ဇက်ကားကလည်းကျွန်တော်တို့ကအမှန်တော့ဇက်ကားကတော့အရင်စဉ်းစားပြပြကြီးတော့မဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ကတရုပ်ဆောင်တဲ့ director ကကျွန်တော်တခါမှလည်းတရုပ်ဆောင်မှုတဲ့လူတွေဖြစ်တယ်ပေါ့နော်။ဒါစီဖြူတို့ပါလို့ဆိုရင်လည်းကျွန်တော်တကယ်တမ်းဆိုရင်အပြင်မှာပဲခင်တာ။ရုပ်ရှင်ထဲမှာအသိတရုပ်ဆောင်ဖြစ်ဘူးပေါ့နော်။အဲဒီညမာလေးတွေဆိုလဲအတိတ်တေးမဆောင်ဖြစ်ဘူးပေါ့ဆိုတော့ဒီလိုမျိုးဟိုတခါမှတေးမဆောင်မှုတဲ့သူတွေနဲ့တေးဆောင်အောင်ပါကိုပို့ကိုလည်းဆိုတော့ပို့ပြီးတော့ရင်ခုန်လဲအပြီးတော့ဟိုပို့ပြီးတော့အမှုပညာဖန်တီးမှုအတိတ်တွေထွက်လာမယ်လို့ကျွန်တော်မျှော်လင့်နေပါတော့ဟုတ်ကဲ့အတိတ်တွေမှပဲဒါပလာပလာပလာကိုကနှုတ်ပြနေခဲ့တာတွဲတိုင်းနေပါအဲ့လိုမျိုးကြီးကတော့ကျွန်တော်ကိုယ့်ကိုယ်ကတော့မထင်ပါဘူးဒါပေမဲ့လည်းဘယ်လိုခေါ်မလဲဒါကတော့အခုအချိန်ဒီလိုဇလန်းနေပြီးတော့ဇကားတွေရိုက်ခုခွင့်ရနေဆိုတော့ဒါပြိတ္တရဲ့အပင်မှုကြောင့်ဆိုတာငင်းလို့မရဘူးပေါ့နော်ဆိုတော့အဲ့အတွက်လည်းပြိတ္တအလုံးကိုကျေးဇူးများတင်ပါတယ်နောက်ဘုံမှာလေးဟိုတစ်ခါပြောင်းလိုက်တဲ့အဲ့အချိန်တော့ဆိုဦးနေတို့အားကြပြီးတော့မတို့ PA ဒီနားမှာစူရိုစောက်မဲပါညာဆိုပြီးတော့ဒီဇိုင်းတော့လေးအဲ့လိုတော့စဉ်းစားသေးတယ်မဲဒါပေမဲ့ကိုဗစ်ကြီးကထားဖြစ်သွားတဲ့ခါကျတော့စူရိုစောက်တော့ပြောနေအဲ့ကွာပါရောင်းလိုက်ရအဲ့လိုအစစရရဘက်ဆုံးပေါ့နော်အမှုပညာရှင်တယောက်မှဒီတမျိုးတည်းကိုပဲအမှုပညာတမျိုးတည်းချွန်တာမဟုတ်ပဲအမှုပညာရှင်ပိုးပါတဲ့ဥစ္စာဘက်ဆုံးအမှုပညာနဲ့ဆက်ဆက်တာအကုန်လုံးကိုပါအဲ့လိုအစစရရပြည့်စုံနေအောင်ထပ်အားကြရပါထပ်ကိုယ်တိုင်ကလည်းဆိုလဲဆိုခြင်းနဲ့ကလည်းကကြင်တယ်ဒါတရုပ်ဆောင်ကိုယ်လည်းဟိုယူသေးတယ်အဲ့လိုမျိုးပေါ့နော်ဘာမှမဆိုMC လောက်တာအစဒီဘာပဲဖြစ်ဖြစ်ဆက်ဆက်တဲ့ကိုလုံးနိုင်တယ်မှန်တယ်မြတ်အလုံးအကုန်လုံးလောဘကြီးပြီးအကုန်လုံးချင်တယ်လို့ဆိုမိတ်ကပ်ပိုင်းရအစကိုနေတော့ဆိုအဲ့အပိုင်းတွေပါထပ်အားကြရမှာပါပဲ especially effort တွေလိမ့်တာဆိုငငယ်လေးကကြာပြီးလေကိုလုံးကကိုယ်တိုင်လောက်တာအဲ့လိုကိုယ်တိုင်လိမ့်တာအဲ့လိုမျိုးပေါ့နော်ဒီ instrument တွေတီးတာအစအကုန်လုံးဘက်ဆုံးပေါ့မင်းသားဥစ္စာကောင်းစေတတ်တာပါတီးတစ်ခုရဲ့မဟုတ်ဘူးဆက်တော့ဘာနိုင်ငံရဲ့ market ချက်စဲအဲ့တော့ market ချက်စဲအဲ့လိုမျိုးမပြောင်းနေရမှာမဟုတ်ပါဘူးဒါတကယ်စိတ်ချမ်းသာကိုယ်ရဲ့အနေနဲ့ဟိုအားကြရတယ်လေးစားအတူယူပါတယ် sharing တော့ပါပဲလေနော်အပြန်လဲအဲ့လိုမျိုးလေးအခုဆိုလို့ရှိရင်နည်းနည်းနည်းအကိုစံအနည်းကပ်လေးလာလို့ရတာလေးရှိရတော့တကယ်လည်းဝမ်းသာပါရဲ့ဟုတ်ဒီမှာရှိတယ်ပြောတာမဟုတ်ပါဘူးနော်ကဲပါအဲ့တော့นูตัวดีเลยวันนู้นน่ะกูมาส่งอ่ะสรุปเลยอเผจี้อ่ะเดชาทิ้งอ่ะมาบ่อเผเนี่ยดูอเมเนี่ยแหละดูว่าอกลองตาใหญ่เลยล่ะพี่รอช้อมาเลยคลีอ่ะพี่รอดูมาดีรู้อย่างโลกอ่ะแหละวินละมั้ยลูกทีนี้เนาะไอ้หนูสรุปแล้วคาจ้ะรอบาบ้านไม่ติดเตียววินๆๆเนาะเดชาปอกช้อมาสรุปอกคิดกันแมงลีเนี่ยไม่เหลวอูเผทิ้งอ่ะมาดีจ้ะအဲ့လိုတော့မဟုတ်ပါဘူးသူကဟိုဟာကျွန်တော်မွေးနေ့ရှိတော့သူကမွေးနေ့လာ surprise လုပ်ရင်းနဲ့ဟိုဟာကလေးကလေးကိုဟာချီချီတာပေါ့အခုမှပဲလိုက်တာအရင်ကတော့မလိုက်ဘူးသူ
နှစ်ခေါက်သုံးခေါက်တော့နော်ဘောရနဲ့စုံတယ်ဟုတ်ဒါပေမဲ့အခုနည်းနည်းလေးတစ်နှစ်နှစ်နှစ်နာကတ်လာတော့မှပဲသူများနဲ့သူများချီလို့ရတာတကယ်မိသားစုတော့ခေါ်မသွားဘူးလေဟုတ်မျိုးသမီးကတော့လိုက်ပါတယ်ခလေးတော်များချစ်ကြတယ်အခုတော့ကော်ပိုရိတ်ကလေးတွေတသေးလေးတွေတွေ့လို့ရှိရင်မမရှိပုံမမရှိပုံဆိုလေလာခေါ်အသေးလေးတွေများတယ်အကြီးပိုင်းဆိုလို့ရှိရင်အိမ်တော်ကားကိုအားပေးရများတယ်တမီးဆိုးမှရကလေးတွေပြိတ္တအားရဲစကားလုံးပြောတတ်မှုထင်တယ်ကလေးလေးပြေးလာပြီးတော့ကိုပရိသတ်ဖြစ်နေဆိုတော့ကိုကလေးချစ်တယ်ကလေးချစ်ခံရပါတော့ဟုတ်ကဲ့ပါဒါဟုတ်ကနေဝင်ကတူးရုပ်ရှင်စကားတော့ကျွန်တော်တို့ဒါတခါမှကျွန်တော်တို့တွဲပြီးတယုံဆောင်ဒီလိုတဲ့တယုံဆောင်နေနဲ့ကျွန်တော်တို့ဟာတိဆောက်ထားရပေါ့နော်အဲဆိုတော့ဒီကားလေးကလည်းချစ်တဲ့ပရိသတ်အတွက်ကိုဟိုရာသကောင်းကောင်းလေးနဲ့ဟိုပါတော့တယုံဆောင်မှုတွေပေါ့နော်ကျွန်တော်တို့ကတယောက်နဲ့တယောက် response နဲ့ဘယ်လိုလာမလဲမသိသေးဘူးကျွန်တော်တို့လည်းစိတ်ဝင်စားတယ်အဲပရိသတ်တွေလည်းစိတ်ဝင်စားမဲ့စကားလေးဖြစ်မယ်လို့ထင်ပါတယ်ကျွန်တော်တို့လည်းတက်နေဆုံးအကောင်းဆုံးပြောင်းစူးစမ်းကြပါမယ်ခင်ဗျာဒီညနေဆိုတော့တည်ယူနေရတယ်တည်ငြိမ်မှုတွေတည်ယူနေရအသက်ရွယ်မှတော့ဒီငြိမ်သင့်နေပြီစက်စလူရတာအမပါဘူးမလားပါလိုက်ရပါတယ်လူတိုင်းတည်ငြိမ်မှုတွေတည်ယူရမယ်